ားနဲ့ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီအုံနာချင်းနဲ့စီဖို့ပေါ့နော်အနည်းဆုံး2000လောက်မရဘူးဆိုလို့ရှိရင်အိမ်အတွက်စားဖို့တောင်အဆင်မပြေဘူးပေါ့နော်ကားကတိုးတောင်းလည်းမရပါဘူးတချို့တွေကလည်းပုံမှန်သေးပဲပေးတာတို့တို့လည်းချိန်နေရပဲဟိုကမောင်းလို့စီသေးရဒီကတက်တက်မလို့အနေသားရှိတယ်ဆိုတော့မောင်းနေမှလည်းမောင်းတော့စေနောင်1400ကျပ်800ကနေဒီတစ်ပတ်မှာတော့1600ကျပ်အထိမြင့်တက်လာတာကြောင့်ရန်ကုန်မြို့ကအငှားရှင်ပေါင်းအများစုအခက်တွေ့နေရတယ်လို့သိရပါတယ်။ဒါကြောင့် CNN ရဲ့ပြောမယ့်စီစဉ်ကနေအငှားရှင်ပေါင်းတွေအနေနဲ့ဆက်သုံးစီစေနောင်မြင့်တက်နေတာကိုဘယ်လိုမျိုးရင်ဆိုင်ဖျက်ချော်နေရတယ်လဲဆိုတာကိုမေးမြန်းတင်ဆက်ပေးလိုက်ပါတယ်။ကျွန်တော်ကဒီပါတော့တက်ရှိစီစေးတက်တဲ့အချိန်မှာကိုပိုင်မဟုတ်ဘူး။အငားနဲ့ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီအုံနာချင်းနဲ့စီဖို့ပေါ့နော်အနည်းဆုံးတစ်နေ့ကိုပေါ့နော်အနည်းဆုံး2000လောက်မရဘူးဆိုလို့ရှိရင်အိမ်အတွက်စားဖို့တော့အဆင်မပြေဘူးပေါ့နော်စီစေးတွေတက်လာတာတည်းအများဟိုတစ်နေ့ကိုစီအရင်တော့ဆိုရင်1000မှ2000ထည့်နေတဲ့ခါမှာအခုကျွန်တော် 9000 ဘူးလောက်ပေါ့နော်ထည့်နေရတဲ့အချိန်ဒီပေါ့နော်တခါကျရင်အဲ့ဒါနည်းနည်းလေးပတ်လိုက်တာနဲ့စီကုန်ရောဆိုရင်တခါပြန်ဖြည့်ဆိုတော့စီစေးတက်တဲ့ခါမှာတော်တော်ကြက်တဲတဲ့အချိန်တွေဖြစ်တယ်ပေါ့နော်လုပ်ငန်းရှင်အခြေချင်းတန်တန်မင်းမညှိနေနေလေးနဲ့ပေါ့နော်လက်ရှိကိုတိုင်းပြည်မှာရှိနေတဲ့ကိုဒီပေါ့နော်တိုင်းမြေရှိတဲ့နိုင်ငံသားတွေပေါ့နော်အစဉ်ပြေပြေလေးသွားလာနိုင်ဖို့အတွက်ဒီသူတို့အနေနဲ့ညှိနှိုင်းပြီးဆောင်ရွက်ပြီးတော့ပေါ့နော်စီစေးကိုတက်နေသမျှပြန်လဲထိန်းချုပ်နိုင်ပြီးတော့မှတက်နေသမျှ short အနည်းဆုံး short ဈေးနဲ့ပေါ့နော်ရောင်းနိုင်လေပိုကောင်းနေပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်လက်ရှိလုပ်နေတဲ့လုပ်ငန်းတွေလည်းပုံမှန်လက်ပတ်လာနိုင်မယ်လို့မျှော်လင့်ပါတယ်ပေါ့နော်စီစေးတက်တော့ကားဆွဲရတာအဆင်မပြေဘူးလေအစမပြေဘူးလမ်းမလည်းပတ်လေလေစီကုံတာပဲစီလူလည်းမရဘူးအဲ့လိုမျိုးပေါ့ကြာတာတရက်လောက်ကြာပြီးတော့တက်တာနောက်လျှောက်တက်တောင်လျှောက်နေ့တိုင်းနေ့တိုင်းတက်တယ်10 15ကျပ်အဲ့လိုတက်တက်လာတက်ရောက်လာအစမပြေဘူးလေအလုတ်ကရင်အစမပြေတော့မစီပြတော့ကားဆွဲရတပြေးနဲ့နောက်ပိုင်းဆိုရင်ကားတော့မှမဆွဲတော့ဘူးအိမ်မှာပဲရက်ထားတော့အဲ့လိုပဲရှိတော့ကားကတိုးတောင်းလည်းမရပါဘူးတချို့တွေကလည်းပုံမှန်ဈေးပဲပေးတာပဲအဲ့ဒါပဲကြီးကျယ်ပြီးလိုက်နေရတာအများဆုံးစီသေးအများဆုံးကြာရင်တော့အစမပြေတာပေါ့ဒါပဲပေါ့အများဆုံးကြရင်ကားသမိုင်းလည်းအစဉ်ပြေလမ်းမဆက်တဲ့ရေကုံသေးနှုံးနေပါရင်လည်းအားလုံးအောက်ကျဆင်းနိုင်တယ်စီစေးတက်တဲ့ပုံမှာတော့အပြောင်းလဲရတော့ဖြစ်ပါတယ်မှတော်တော်ပဲအကုန်လုံးပါလဲဆိုတော့ကိုယ်ကြီးစီစေးတက်တော့ကြံတဲ့လူတွေကလည်းငွေကြီးကြီးကကြက်ကုန်တယ်ကြက်ကုန်တော့အကြီးကြီးရဲ့လူလောက်မှပဲတိုက်စီကစီးကြတယ်အကြီးမကြီးလူကြောင့်တိုက်စီမစီးတော့ဘူးဒီလိုင်းကားပဲစောင့်စီကြပါတော့ဒီကလာမှာအဲ့ဒီတော့ကိုကြီးကလည်းစီသေးတက်လို့ကိုချင်းစာပါတယ်ကိုကြီးလည်းဈေးလည်းပုံမှန်ဈေးတော့ပဲတောင်းတာဒါပေမဲ့ပုံမှန်ဈေးတောင်းတော့ပုံမှန်ဈေးတော့တခါကြည့်ရင် short ပုံပြူအောင်ကိုကမတင်တော့လဲ CNG ကားတွေရှိတော့ CNG ကားတွေကကောက်တင်သွားတော့အဲ့လိုပေါ့နော်ဒါပေမဲ့ CNG ကားကလည်းသူလည်းကတိုးရဖို့လည်းတန်းစီရတာပဲကိုကြီးကလည်းစီကားကလည်းအဲရတဲ့ပတ်စံပေါ်တယ်ရပေါ်တဲ့ပတ်စံစီပြန်ထက်အဲ့လိုပြန်ဖြစ်နေတာပေါ့နော်စီသေးတော့အခုကြရင်အဲ့လောက်ကြီးမကြဘူးကြလည်းနည်းနည်းထန်ကုန်ကြ20 55 20ဒီလောက်အူတက်လိုက်တယ်ဆိုရင်တော့50တက်လိုက်80တက်လိုက်အဲ့လိုခုန်တက်တာအခုတို့လည်းချိန်နေရပဲအခုကမောင်းလို့စီသေးရဒီထက်တက်တက်ပဲအနေသားရှိတယ်ဆိုရင်တော့မောင်းကြမှာလည်းမောင်းတော့မှာပြန်နားရင်လည်းနားတော့မှာပေါ့နော်ခဏတစ်ဖြုတ်တော့နားမှရောက်မဟုတ်ဆိုရင်ဘလုံးမဆင်မပြေဘူး try ပြီးပြင်ပန်းတာပဲအဖက်တယ်လေCNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်